ီတို့ရဲ့စန္ဒလဲလာကားလိုက်ရမယ့်အစီအစဉ်လာပါပြီ။ Toyota Better Car တစ်စီး၊ Camry Motor Cycle 10စီး၊ Oppo Phone လုံး30၊ရှေ့တမတ်သား50စု၊ငွေကြေးသသိန်းစု60စု၊ Yoshiro Product တွေအပါအဝင်7,000ကျော်တန်ဖိုးတောင်းနော်။အခုပဲအမီးမပုံတဲ့ဖုန်းနံပါတ်လေးစာရေးပြီး Yoshiro ဘုံနဲ့ထည့်ဆက်လိုက်ရ။ Okay, Tua le.တကယ် brand new ကအသက်လည်းစီးရမှာပေါ့နော်ဈေးရလဲဒါ3,300ကျော်လောက်နဲ့ brand new ကအသက်စီးရမှာပေါ့နော်ဆိုတော့အဲဘယ်လိုလဲတင်သာဆိုလို့ရှိရင်ကားဝယ်မယ်ဆိုဒီလိုကားမျိုးပဲရွေးမှာပေါ့နော်အဲ့လိုမျိုးကားအသက်တွေ brand တွေပေါ်လာတဲ့အတွက်ကြောင့်မလို့ရွေးချယ်စရာတွေပုံများလာတာပေါ့နော်အဲပြီးလို့ရှိရင်သူကအထက် grade တွေပါတယ်ဆိုလို့ရှိရင်အရန်မြင့်တယ်လေအဲ့လောက် grade နဲ့ဒီလိုမျိုး3,300ကျော်လောက်နဲ့ဆိုလို့ရှိရင်တင်သာဆိုဝယ်စီးမှာအရန်ကြိုက်တာဟိုးရင်တော့ဆိုလို့ရှိရင်အမမာစီဒီဆိုလို့ရှိရင်လည်းမာစီဒီပေါ့နော် BMW ဆိုလည်း BMW ပေါ့အဲ့လိုမျိုးပေါ့အဲတသားအကူကကားကြောက်နားလေတဲ့ခါကျတော့ तू ကဘယ်ကားပေါ်ရင်ဘယ်ကားစီးတဲ့နဲ့ तू အမြဲတမ်းဟိုဖြစ်တယ်အဲ့ခါကျတော့ကားတကယ်အရင်တော့အရန် crazy ဖြစ်ပါတယ်ပြီးလို့ရှိရင်ကိုစီးခဲ့တဲ့ကားဆိုလို့ရှိရင်လည်းတသားအရန်တန်ရောစင်ရှိရယ်ရောင်းကန်ဒီဆိုစိတ်မကောင်းမရောင်းချင်ဘူးပေါ့နော်ဒါပေမဲ့လည်းရောင်းမှလည်းဖြစ်မှာဆိုလည်းဒါရောင်းလိုက်ရပါပေါ့အဲ့လိုမျိုးမရောင်းချင်ပဲရောင်းလိုက်ရတဲ့ကားလေးလည်းအများကြီးရှိရယ်ပေါ့နော်လူတွေဆိုတာအများနဲ့မြေမာများလည်းယူသွားရတယ်လေတန်းသာလည်းဝတ်ပါများတော့ကိုယ့်အကိုယ်တော်ရိုးလာပြီအဲ့လိုမျိုးဆိုတော့အပြောင်းလဲလေးဖြစ်အောင်ဒီလိုမျိုးလေးပေါ့လုံးလုံးချုံချုံလေးပဲရာသီကလည်းအေးရယ်လေအေးအေးမိမှဆိုလို့ကိုတက်ရမယ်အခုပွဲဆိုလည်းဒါဟိုတယ်ပွဲတွေများတာပေါ့နော်ဟိုတယ်ပွဲကြတော့လည်းဒီလိုမျိုးဥပစာနဲ့မှတင့်တော်တယ်ထင်လို့လေအားကြောင့်လုတ်လဲလုတ်တယ်ပေါ့နော်ဒါပေမဲ့လက်လန်းမိတလောက်ပေါ့ဥမာ we left group ထဲမှာဆိုလို့ရှိရင်လဲရန်ကုန်မှာရှိရဲ့ fan လေးတွေလောက်ပဲပေါ့တချို့နေမှာရှိရဲ့သူတွေကြတော့လဲ meet အဲ့ fan meeting တွေပါလောက်မလာနိုင်ပေါ့အားအကြောင်းလို့တင်သားတော့စဉ်းစားတယ်ဥမာတကယ်လို့ပွဲတွေလမ်းတွေရှိလို့ဥမာမန္တလေးရောက်ခဲ့ရင်ပဲဖြစ်ဖြစ်တခြားအဲ့လိုမြို့တွေမှာရောက်ခဲ့ရင်ပဲဖြစ်ဖြစ်အချိန်အားရင်အဲ့လိုမျိုး fan meeting လေးတွေလုပ်သွားဖို့ရှိအခုရန်ကုန်မှာပြီးပြီမန္တလေးမှာဒါဒုတိယ target ပေါ့နော်မန္တလေးမှာဒုတိယလုပ်မယ်လုပ်ပြီးလို့ရှိရင်တခြားနေရာတွေမှာအဲ့လိုလုတ်သွားမယ်ပေါ့နော်အဲ့လိုမျိုးအစီအစဉ်ရှိပါတယ်ကိုကသူ့စော်ဖြစ်မှာလေဆော့ကိုကမကူးမဆိုင်တာမဆိုင်တော့သဘောမကျအဲလူထင်ကြီးအောင်နေတာနေတာပေါ့နော်ကိုကကိုစမတ်ကြနေတာနေတာပေါ့ဒါပေမဲ့ဘလို့ပဲနေပါကိုနေထိုင်မှုအတိုင်းဆိုရင်တော့တသမဝေဖန်ခြင်းပေါ့နော်ဘာပဲဖြစ်ဖြစ်ဒီကားဆိုတာဒါတက်မဲ့ပစ္စည်းပေါ့နော်အဲလောကမှာဒီလိုတက်မဲ့ပစ္စည်းရေဆိုတာပတ်စံရှင်ဝယ်နိုင်တယ်အဲလူဆိုတာလူတယောက်ကိုလူတယောက်ကကိုပေးအချစ်မြတ်တာဆိုတာဒီလူမရှိတော့မရနိုင်ဆွဲအတွက်ကြောင့်မလို့တင်သားတော့တက်မဲ့ပစ္စည်းထက်တက်ရှိရေပို့ပြီးတော့တန်ဖိုးထားရတယ်ပေါ့နော်ဘယ်ရာတင်သားအတွက်ဘလောက်ပဲအရေးကြီးကြီးပါတင်သားကအဲ့လိုတင်သားချစ်တဲ့သူတွေရဲ့အချစ်မြတ်တာမရမှာပေါ့နော်အဲ့လိုအဲ့ဒါကိုအရန်ကြောက်တယ်ဘာဆိုတင်သားမိသားစုအဲတင်သားမိသားစုကိုတင်သားမိသားစုချစ်တဲ့အချစ်ဖန်တွေကိုချစ်တဲ့အချစ်တကယ်ချင်းတွေချစ်တဲ့အချစ်ပေါ့နော်အဲသူတို့ကိုမချစ်လိုက်ရမှာသူတို့ဆီကအချစ်မြတ်တာပြန်မရမှာအဲ့ဒါကြီးကြောက်တယ်ပေါ့နော်အားကြောင့်မလို့သူတို့ဆီကမေတ္တာလေးတွေပဲရအောင်စူးစမ်းပြီးနေပါမယ်လို့ရုပ်ရှိကားရတော့တင်းသာဒီနှစ်ထဲမှာတော့အဲမင်းသမီးဆက်လို့ပြောလို့ရပါတော့เนาะအဲအဲ့လိုမျိုးတကားရိုက်ဖို့လက်ခံထားတာရှိပါတယ်အဲပြီးလို့ရှိရင်တာပွဲတက်လေးတွေတက်မယ်ပြီးရင်ဓာတ်ပုံရိုက် commercial အဲ့လို online commercial လေးရိုက်မယ်ပေါ့เนาะပြီးရင်တခြားအဲ့လိုထူးထူးဆန်းဆန်းဓာတ်ပုံရိုက်လေးတွေပေါ့เนาะအတွဲလေးတွေလည်းရိုက်ဖြစ်မယ်ပေါ့ဟုတ်ကဲ့ပါဟိုပရိသတ်ကိုစကားပြောခွင့်ပေးတဲ့အတွက် Maro 8 Day ကိုလည်းကျေးဇူးများတင်ပါတယ်ပရိသတ်ကြီးကိုလည်းကျေးဇူးများတင်ပါတယ်